ကိုစူးစမ်းနေတဲ့အောင်မြင်မှုကိုအတွက်ပါလို့ပြောချင်ပါတယ်သူတို့ချစ်လို့လည်းညီမကတောင်းတာပါပဲသူတို့မုန်းလို့လည်းညီမကတောင်းတာပါပဲညီမကြောင့်မလို့ဘသူ့ကိုမှမပူလောင်စေချင်ပါဘူးရှင်အားလုံးပဲမင်္ဂလာပါညီမရဲ့နာမည်ကတော့တောင်းဟန်တာဖြစ်ပါတယ်ရှင်တကယ်တမ်းရှင်ပြိုင်ကြီးတဲ့အချိန်မှာအကုန်လုံးကြီးကတော်ကြတယ်ဟိုကို top 20တဲ့ကိုပါလာဖို့ဆိုတာတအားယုံကန်ရတယ်အဲ့ချိန်မှာကိုပါလာတယ်ဆိုတော့လည်းနောက်တစ်ဆင့်ထပ်တက်ဖို့အတွက်အများကြီးထပ်ပြီးကြိုးစားအောင်ပါဆိုတော့တော်တော်လေးရှင်ပြန်ယူရမယ်လို့လည်းထင်တယ်ဒီညီမတို့တရားဘိုးပြင်ဆင်ထားရင်တောင်မှတရားဘိုးနဲ့မလုံလောက်တော့အတက်နိုင်ဆုံးတရားတွေအများကြီးကြိုးစားမှရလိမ့်မယ်လို့ညီမထင်ပါတယ်ညီမလည်းအများကြီးပြင်ဆင်ထားမှာပါညီမကပြိုင်ပွဲတစ်ခုပြိုင်ပြီဆိုလို့ရှိရင်အများကြီးညီမဝင်နာဆိုတဲ့နေရာမှာဝင်ညီမမှန်တယ်ညီမဝင်နာကနေပြိုင်ပွဲပြိုင်မှာတော့ဟိုလူပြောင်းအကုန်လုံးနိုင်လို့ကျင်ကြတာပဲလေ second ကလည်းဝင်နာဖြစ်နိုင်လို့ first ကလည်းဝင်နာဖြစ်နိုင်မယ်ဆိုပေမဲ့တကယ်ဝင်နာကိုပဲလိုချင်ပါတယ်ဟုတ်ကဲ့အားပေးကြတဲ့လူတို့တယောက်ချင်းစီတိုင်းကိုအများကြီးကျေးဇူးတင်ပါတယ်အားပေးရတာနဲ့ထိုက်တန်အောင်လို့အများကြီးလည်းကြိုးစားတော့မှာပါလို့ပြောချင်ပါတယ်ရှင်ညီမတို့အားပေးကြဖို့အတွက်ဒီနေ့ကနေတောင်းဖို့ပြပါဘူး